Okay ဒီနေ့ကလည်း live seers tarot ပေါ့နော်ကတ်လေးကို unboxing လုပ်ပြမှာပေါ့နော်အဲ့တော့အခုစပြီးတော့ဒီမှာ tarot ဆို88ကတ်ပဲဒီ live seers ကကြတော့ကတ်လေးကကြတော့အမေဒီ rider waite tarot သုံးပြီးတော့ဒုတိယမြောက်ပေါ့နော်ဒုတိယမြောက်စသုံးမိတဲ့ကတ်လေးနော်တော်တော်ကြီးသဘောကျမိတဲ့ကတ်လေးနော်ကက်ကလေးမှာဆိုရင် okay ကြည့်ကြမယ်နော်ဒီဝလေးစိုက်လိုက်ရတော့ဒီလောက်ရှိတယ်တန်တဲ့ကလေး okay okay Dear light and shadow seers, let me this deck help you to find. Okay. Đưa sao lì bà nó. Sao lì bà đấy. Mà xí bị thả để bỏ nó dạp cho nó dài. Dài đi cho nó dài. Sao lì sẽ chỉ chả. Okay, and the magician. The light seers. Lạ nó cạch lì vậy đi. Hồ. Nó biểu này. Bông bò này. Các cô chỉ lại bị dùng này luôn. Mà rồi Empress cái. I am beautiful. Bộ. Yang là bà bị abandoned status rồi. Thái bông làm như bà có tòa thả lại bỏ nó. The Emperor. The Hierophant. The Lovers. The Chariot. Strand. The Hermit. The Wheel. Justice. The Handman. Death and Rebirth. Temperance. The Devil. The Tower. The Star. The Moon. The Sun. Judgment. The World. Okay, major cat တွေပြီးသွားပြီပေါ့နော်။အဲ့ဆိုရင် minor cat ကိုလာပြီ။ minor cat ကကိုယ့်ရဲ့နေ့တူက emotions, routines, ပုံမှန်လုပ်နေကြလုပ်တယ်ခံစားနေကြခံစားမှုတွေပေါ့နော်ခံစားချက်တွေအတစ်ဆင့်ဖြစ်လာ။ပုံလေးကိုကြည့်ကြည့်ပါအောင်နော်။ It's a wands မျောနေ plan နေစီစဉ်နေနော်။ Two of wands, Three of wands, Four of wands, Five of wands, Six of wands, Seven of wands, Eight of wands, Nine of wands, 10 of wands, Page of wands, Knight of wands. အရင်တည်တာနော် enthusiastic ခေါ်မှာပေါ့စိတ်အားထက်သန်တက်ကြွရဲဆိုတာ passionate ဖြစ်နေတဲ့အရာကိုကြည့်ပြီးတော့
action ယူတာမျိုးတွေနော် King of Wands Ace of Cups 2 of Cups 3 of Cups 4 of Cups 5 of Cups 6 of Cups 7 of Cups 8 of Cups 9 of Cups 10 of Cups Page of Cups Knight of Cups Queen of Cups King of Cups Ace of Swords 2 of Swords 3 of Swords 4 of Swords 5 of Swords ဟိုမှာကြည့်ပါအောင်5 of Swords ဆိုဒီမှာခေါင်းကိုက်နေရပြီနော်ဟိုဘက်ကအနိုင်ရပါဒါကြတော့ရှုံးနေနေဆိုတာတဲ့အဲ့လိုမျိုးစဉ်းစားကြရများတဲ့ခေါင်းတွေကိုက်နေရတယ်ရှောင်ထွက်ခဲ့တဲ့ခိုင်တန်းနေနော် 6 of Swords 7 of Swords 8 of Swords 9 of Swords 10 of Swords Page of Swords Knight of Swords Queen of Swords King of Swords Ace of Pentacles 2 of Pentacles 3 of Pentacles 4 of Pentacles 5 of Pentacles 6 of Pentacles 7 of Pentacles 8 of Pentacles 9 of Pentacles 9 of Pentacles 10 of Pentacles Page of Pentacles Knight of Pentacles Queen of Pentacles King of Pentacles okay wow 2 of Cups the Fool အတန်လေးရစားချစ်တာများကြောင်တက်ကိုကြီးဝယ်ပြီးဆိုကိုလက်ထဲရှိရကကတော့ကိုအတွက်အကောင်းဆုံးပေါ့နော်တန်ဖိုးရှိဆုံးအကောင်းဆုံးကပ်ပဲမဒီ light စီရ dust ကောမျိုးတော်တော်လေးသဘောကျတယ်ဒါအနီဒုတိယမြောက်သုံးမှုလိုက်ကလေးနော်ဘာသာဝိတ်ပြီးတော့အနီဒီကက်လေးနဲ့စားပြီးတော့တင်တာပဲနော်ကက်လေးတော့မစီးရသေးဘူးဒါပေမဲ့အနီတစ်ချက် current energy လေးဖတ်ကြည့်မယ်လေ energy ကြိုက်လာလို့ချက်လေးကြည့်ပြပါနော်advice ကလေးအမြင်တစ်ချက်ကြည့်ပေးမယ်ခုလက်ရှိကိုယ့်ရဲ့အခြေအနေမှာဘယ်လို advice ကအတန်လေးညအဲ့ shuffle လုပ်တဲ့အတန်အစားသဘောကျတာအဲ့လိုမျိုးရှိလာရင်ဟိုကတ်ကလေးတွေကို shuffle လုပ်ရင်အဲ့လိုမျိုးအဲ့ရအတန်သဘောကျလေညအတန်ဆွဲတဲ့နေမှာပါတယ်ပေါ့နော် okay advice ကလေးအမြင်3ကတ်ထုတ်ပေးမယ်အခုလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့Pie number 1 အတွက်နော်Pie number 1အတွက် advice ကလေး1 2 3နော်အဲ့ဘယ်ဖွဲ့ကိုယူမလဲပေါ့ 1 အတွက် advice ကနော်တော့ 2 ကိုသွားမယ် final 2အတွက်လက်ရှိအခြေအနေဘယ်လို advice ပေးချင်လဲအလကfinal 3ပေါ့နော် final 3တော့အခုလက်ရှိအခြေအနေကိုဘယ်လို advice ပေးချင်လဲနော် final 3အတွက် okay
အဲ့တော့ချက်လေးကြည့်မယ်နော်ဒီစာအုပ်လေးလည်းဖတ်ပြပေးမယ်နော် Okay အဲ့ဆို file number 1ကိုအမျိုးစပြီးတော့လောက်မယ်ပေါ့နော် file number 1ကိုရွေးထားတဲ့သူနော် pick up cut number 1ကိုရွေးထားတဲ့သူအတွက် advice ကပါတယ် page of cups okay အဲ့လိုတစ်ချက်ကြည့်ကြမယ်နော်ခါရတော့အမည်စိတ်နဲ့ဖတ်တာဒါပေမဲ့ဒီတစ်ခေါက်တော့ဒီမှာသူ့စာအုပ်လေးတိုင်းဖတ်ပြမယ်အဲ့တော့ advice ကသူ့စာအုပ်ထဲမှာဘယ်လိုမျိုးတွေပါမလဲပေါ့နော် Okay light seer နော်အမျိုးအတဲ့ကြာအမျိုးကအတဲ့ပဲယူလို့ရှိရဆိုတော့လေအခုချိန်မှာfile number 1 link ကတဲ့ကိုကပေါ့နော်ကိုကအခုချိန်နေမှာ there's serendipity okay magic here အော်စရာတွေဖြစ်လာဖို့ရှိတယ်တဲ့နော်အဲ့တော့အရာတိုင်းကအခုချိန်မှာဖြစ်နိုင်နေတဲ့အခြေအနေတစ်ခုပေါ့โอเคအမလို့ပြန်ဖတ်ပြမယ်နော်အခုချိန်မှာအရာတိုင်းကဖြစ်နေနိုင်တဲ့တခုပေါ့နော်အော်မှုတွေလည်းဖြစ်လာဖို့ရှိတယ် anything is possible at this time နော်အဲ့တော့အဓိကဘာလဲဆိုတော့ကိုရဲ့ကိုကပွင့်လင်းမြင်သာမှုရှိဖို့လိုအပ်တယ်ကိုက receiving mode ပေါ့နော်လက်ခံနိုင်စွမ်းကောင်းမှုရှိလိုအပ်တယ်ဆိုတဲ့ပုံစံမျိုးလေးကိုကအမေတချို့ဟာတွေတော့ဓာတ်ရိုက်ပြန်တာမျိုးမဟုတ်ဘူးနော်အဲ့တော့ okayကက်ကလေးကကောင်းတဲ့ကက်ကလေးလိုပဲသူကပြောထားတယ်ပေါ့နော် bring a childlike and စိတ်အားထက်သန်တကြွမှုလည်းအရန်ရှိနေအဓိကက to the unknown မသိတဲ့အခြေအနေတစ်ခုနော်ကိုတကယ်နှစ်သက်ဝါသနာပါတဲ့အရာတစ်ခုကို action ယူခြင်းနဲ့အဲ့ဒီနယ်ပယ်နဲ့ပတ်သက်ပြီးတော့ကိုတိချာကျွမ်းကျင်လားဆိုတော့လေကျွမ်းကျင်တာမျိုးတော့မဟုတ်သေးဘူးဒါပေမဲ့မသိတဲ့အခြေအနေတစ်ခုအရွေးတစ်ခုရွေးနိုင်အောင်ရှေ့ကိုဆက်နိုင်အောင်အဲ့လိုမျိုးကစူးစမ်းနေတယ်ပေါ့နော် move လုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒီကိုရှောက်နေတဲ့လမ်းမှာဒီ file number 1ပေါ့ cut number 1ကိုရွေးထားတဲ့သူတွေအနေနဲ့မမျော်လင့်ထားတဲ့အရာတွေနော်အဲ့ဒါတွေတော့ကိုကကြိုဆိုရဲဖို့လိုအပ်တယ်ကြိုဆိုဖို့တော့လိုအပ်တယ်ဒါတွေကလည်းကောင်းတဲ့ဘက်ကိုသွားဖို့များတယ်နော်ကိုလူတွေကနေပြီးတော့အဲ့လိုသဘောကျတာအားကျတာဂယုစိုက်တာနော်အာယုံစိုက်တာပေါ့နော်အာယုံစိုက်တာလိုမျိုးတွေဖြစ်နေတယ်ကိုယ့်ရဲ့ intuition တွေကလည်းမြင့်နေတတ်တယ်ကိုယ့်ရဲ့ဖန်တီးနိုင်စွမ်းတွေကလည်းမြင့်နေတတ်တယ်ပေါ့နော်โอเคကိုကတော့လေအတက်နိုင်ဆုံးဒီဖြစ်လာမဲ့ခြေနေကိုနော်အကောင်းဆုံးပေါ့လှုပ်ဆောင်နိုင်တယ်ထိမ့်သိမ်းနိုင်တယ်ဆိုတဲ့ပုံစံမျိုးလေးတွေ့ရတယ်နော်ကိုယ့် emotions ပေါ့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့ဆိုရင်တော့အရန် sensitivity မြင့်တာမျိုးတွေတော့ရှိကောင်းရှိနေတတ်တယ်ဒါပေမဲ့လည်းအဲ့ဒီအခြေအနေကိုကထိန်းနိုင်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးပြထားတယ်ပြီးတော့ကိုသိချင်တယ်ကိုအရန်ကိုစိတ်ကူးရင်ထားတဲ့အရာကိုတကယ်ဖြစ်ချင်တဲ့အရာmanifest တာရဲ့ကိုယ့်ရဲ့ dream လေးအဲ့ဒီဟာနဲ့ပတ်သက်ပြီးတော့အရန်တိလို့စိတ်တွေပြင်းနေတယ် action ယူခြင်းစိတ်တွေဖြစ်နေတယ်ပေါ့နော်အဲ့တော့I'm excited to see what happens next နောက်တစ်ခုဘာတွေဖြစ်မလဲဆိုတာမျိုးပေါ့နော်ဒါတချို့တွေကကြတော့ဒါဘာဖြစ်နိုင်လဲဆိုဒီကက်လေးကအခုချိန်မှာဒီ cut number 1ကိုရွေးထားတဲ့သူတွေနဲ့အရန်ကိုရစိတ်ကူးအိမ်မက်တွေကောင်းတဲ့ပေါ်ခြင်းနဲ့ dreamer ပေါ့နော်စိတ်ကူးရင်တက်တဲ့သူမျိုးလေး creativity ဖန်တီးနိုင်စွမ်းနေလည်းမြင့်နေတယ်မမျောလင့်ထားတဲ့အဲ့လိုမျိုးကံကောင်းခြင်းတွေမမျောလင့်ထားတဲ့အရာတွေ journey ပေါ့နော်အဲ့ the unknown situation ကိုရှောက်ရဖို့များတယ်ဒီ
ကိုယ့်ရဲ့ပတ်ဝန်းကျင်မှာဆိုလဲအခုချိန်မှာအဲ့လိုမျိုးangels number လေးတွေတွေ့တာလိုမျိုးပေါ့နော် sign တွေတွေ့တယ် universal sign တွေတွေ့ရမျိုးတွေဖြစ်နေတတ်တယ်ပေါ့နော်ကိုယ့်ရဲ့စိတ်နှလုံးကလည်းပုံမှန်လေးလေးနဲ့ပျော်ပျော်ရွှင်ရွှင်ခိုက်တန်လေးရှိနေတယ် happiness energy မျိုးလေးလည်းရပါတယ်နော်ကိုယ့်ရဲ့ sensitive ပေါ့နော်ဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ခံစားနိုင်စွမ်းကတော့မြင့်နေတယ်ဆိုတဲ့ပုံစံမျိုးပဲကိုပြတယ်အခြေအနေနဲ့ပတ်သက်ပြီးတော့ဆိုရင်တော့โอเคချက်ဆိုလည်းအရင်ချက်အဲ့လိုပုံစံမျိုးပဲကိုတော့ခံစားမိဒီကက်ကလေးကိုကြည့်လိုက်ရင်လीနော်အဲ့တော့ကို့မှာဖန်တီးနိုင်စွမ်းနေအများကြီးရှိတယ်ပေါ့အဲ့ဖန်တီးနိုင်စွမ်းနေကြောင်းလဲကိုယ့်ရဲ့စိတ်ကအမြဲတမ်းတက်ကြွအဲ့တော့ဒီမှာအခြေအနေနဲ့ပတ်သက်ပြီးတော့ဆိုရင်တော့အခြေအနေတိုးတက်လာဖို့ရှိလားဆိုတော့အများ yes ဆိုတဲ့ energy ကိုပေးမယ်ပေါ့နော်အချက်တက်လာဖို့ရှိလား yes အချက်တက်လာဖို့ရှိတယ်အချက်ဟောင်းပြန်လာဖို့ရှိလား no အချက်ဟောင်းတက်ဆိုရင်တော့ no ဆိုတဲ့ energy မျိုးပဲနော်ပို့သွားတယ်အချက်တက်အတွက်ပို့ဖြစ်လိုက်မယ်နော်တစ်ဖက်နောက်တစ်ခုကကြဘလို့လူမျိုးနဲ့လဲဆိုတော့ကိုထက်ငယ်ရတဲ့သူမျိုးPisces energy တော့ strong ဖြစ်တယ်ဒါပေမဲ့ Pisces Cancer Scorpio ပေါ့နော် water sign strong ဖြစ်တဲ့ person တယောက်နဲ့ဆောင်ရကြုံရတာမျိုးဖြစ်တတ်တယ်ပေါ့နော်သူစီကကြံကြံကောင်းနေရတာမျိုးလိုပါလို့လဲအဲ့လိုမျိုးလဲဖြစ်တော့ဖြစ်တတ်ပါဒါပေမဲ့လူငယ်လူရွယ်လေးဖြစ်တတ်ကြအောင်မလို့သူကတော့အမြဲ active ဖြစ်နေမယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကိုယ်တိုင်းကလည်းဒီလူငယ်လူရွယ်လေးဖြစ်နေနိုင်မှာဆိုလို့ကျင်တာနုပြိုငယ်ရွယ်ခြင်းနေတာနုပြိုငယ်ရွယ်ခြင်းနဲ့ sense မျိုးအဲ့လိုမျိုးပေါ့အခုရက်ပိုင်းမှာအရင် active ဖြစ်ဖြစ်နဲ့တက်တက်ကြွကြွနဲ့ကိုတကယ်နှစ်သက်ဝါသနာပါတဲ့အရာကိုတက်တက်ကြွကြွနဲ့ action ယူမလုပ်ဆောင်မယ်ဆိုတဲ့ပုံစံမျိုးတွေပဲကိုသွားတယ်အလုပ်သိရမလား yes အလုပ်မှာယာရုတိုးနိုင်လားယာရုတိုးနိုင်လားဆိုတော့ positive ဘက်ကိုတော့ပို့ထားလိုက်မယ်ပေါ့နော် Okay yes energy လေးတော့ရပါတယ်မ 70% ပေါ့ယာရုတိုးမလားဆိုတော့ okay yes maybe ဖြစ်နိုင်ပါတယ်ဆိုတဲ့အခြေအနေလေးတော့ရှိပါတယ်နော်အလောက်ကန်အသိရမလား yes ကိုတကယ်နဲ့သက်ဝါသနာပါတဲ့အလုပ်ကိုလက်တွေ့ကျလှုပ်ဆောင်နိုင်မလား yes နော်လှုပ်ဆောင်နိုင်မယ်ဆိုတဲ့ပုံစံမျိုးစီးပွားရေးတက်လာမလားဆို yes ကိုတကယ်နဲ့သက်ဝါသနာပါတဲ့အလုပ်ကလေးကိုတော့ရွေးချယ်လုပ်ဖို့တော့လိုတာပေါ့နော်နောက်တစ်ခုကကြတော့ဘာတွေရှိအောင်လဲမိကိုနေကအလောက်ကိုင်းစီးပွားရေးအသက်လောက်အောင်ဖို့ရှိလားကိုပိုင်စီးပွားရေးလုပ်ရင်အောင်မြင်မှာလား yes အောင်မြင်မယ်နော်နောက်တစ်ခုကကြတော့ကိုရီကိုတဲ့တက်မှုစိတ်ခွန်အားတက်မှုပေါ့နော်ပညာရေးနဲ့ပတ်သက်ပြီးတော့ဆိုတော့ဒါကတော့အင်မတန်မှ yes ကလေးလို့ပြောရနိုင်ငံရခြာနဲ့ပတ်သက်ပြီးတော့ဆက်သွယ်လုံးလုပ်ရမလားyes နိုင်ငံရခြာကိုထွက်သွားရမလားဆိုတော့နိုင်ငံရခြာကိုသွားပြီးတော့ပညာသင်မယ်ဆိုရင်အဆင်ပြေမှာလား yes နော်နိုင်ငံရခြာကိုသွားပြီးတော့ပညာသင်မယ်ဆိုရင်အလုပ်လုပ်မယ်ဆိုရင်အဆင်ပြေမှာလားဆို yes ပြေးလာနိုင်တယ်နော်ပြေးလာနိုင်တဲ့ဘက်ကိုသွားပါတယ်ဒီကလေးကိုအမိစိတ်ထဲမှာခံစားလုံးဝတက်တက်ကြွကြွနဲ့ energy အဲ့လိုပုံစံမျိုးပဲခံစားမြင် negative ကအပြတ်သဘောဆောင်တဲ့ဘက်ကမရှိသလောက်ပဲဒါပေမဲ့အမြဲ reverse တွေတော့သိမ့်မယူဘူးပေါ့နော်အဲ့တော့ reverse ကတော့နည်းနည်းသိကြည့်လေးမရှိတော့ဒါ positive ဘက်ပဲပို့ပြီးတော့တွားတယ်ပေါ့နော်စိတ်ခွန်အားတိုးတက်လာဖို့ရှိလားဆိုတော့ yes နော်စိတ်ခွန်အားတိုးတက်လာဖို့ရှိရင် intuition နဲ့မြင်လာမယ် spiritual growth ဖြစ်မယ် personal growth ဖြစ်မလား yes ကိုယ်တက်မှုစိတ်ခွန်အားတိုးတက်မှုတွေပြောင်းရှိလာတယ်မယ်ပေါ့နော်ကျန်းမာရေးတိုးတက်လာမှုတွေလည်းရှိလာအဓိက emotion မှာ water sign အရာဆိုတော့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့ဒီမှာပင်လယ်ပြင်ကြီးကနှိုင်းငိန်နေတယ်လို့ခံစားမိရပေါ့နော်စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့ဆိုရင်လည်းအတတ်နိုင်ဆုံးကိုကထိမ့်သိမ့်နိုင်တဲ့ကိုယ့်ရဲ့စိတ်နဲ့ပတ်သက်ပြီးတော့လေ emotions စိတ်ခံစားချက်အတတ်ကြတွေဖြစ်နေရမျိုးတော့မဟုတ်ဘူးပေါ့နော်စိတ်ခံစားချက်ကိုထိမ့်သိမ့်နိုင်စွမ်းရှိတယ်ပေါ့နော် okay အဲ့ဆိုရင် advice လေးပြီးသွားပြီ yes တွန်းလေးလည်းအမြင်ပြပြခဲ့တယ်ပေါ့နော် advice in နဲ့ဆိုတော့အခုချိန်မှာကိုတကယ် passionate ဖြစ်တဲ့အရာတစ်ခုပေါ့နော်ကိုတကယ်နှစ်သက်ဝါသနာအရာတစ်ခုကိုတကယ်အသက်စကျင်တဲ့အရာတစ်ခုကိုလက်တွေ့ကြပေါ့နော်လုံဆောင်လာနိုင်မယ်ပေါ့နော်ကိုလုံးနေတဲ့အလုံးနဲ့ပတ်သက်ပြီးတော့လဲကိုကစိတ်ကိုတကယ်နှစ်ပြီးတော့လုံနေတာလားပေါ့နှစ်ပြီးတော့လုံနေတာပါဆိုတော့ yes အဆင်ပြေတယ်ပြီးတော့ကိုယ့်ရဲ့ intuition နဲ့ထိုးတဲ့သိမြင်နိုင်စွမ်း gut feelings ပေါ့နော်အဲ့ဒါမြင့်နေတဲ့အခြေအနေမျိုးဖြစ်နေတတ်တယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ gut feelings ကိုနားထောင်ပြီးတော့happiness energy မျိုးနဲ့တက်ရှိချမ်းမှာပေါ့နော်အဲ့လိုမျိုးလေးနေနိုင်အောင်ကြိုးစားဖို့လိုတဲ့ဆိုပုံစံမျိုးလေး message ရထားပါတယ်နော် okay အဲ့တော့နောက်ထပ် file number 2လေးကိုသွားလိုက်ကြမယ်နော် okay အဲ့ဆိုတော့ file number 2ကိုသွားမယ် file number 2က advice ပါပေးရမှာ wow king of panicas okay file number 2ရဲ့ advice ကတော့ advice တွေမပြောခင်မှာဒီ near future မှာ file number 2က king energy မျိုးဖြစ်လာဖို့ရှိ king energy မျိုးဆိုပို့ပြီးတော့ရင့်ကျက်လာတာမျိုးပေါ့နော်အလုပ်တွေလုပ်တဲ့ခါမှာပို့ပြီးလက်တွေ့ကြလာတယ်အသေးစိတ်လာတယ်ပေါ့နော် abundance ဖြစ်လာတယ်ပေါ်များကျွယ်ဝလာတယ်ဆိုတဲ့ပုံစံမျိုးဘက်ကိုရထားတယ်အဲ့လိုကက်လေးကိုကြည့်မယ်ပေါ့နော်ဘယ်လို advice လေးဖြစ်မလဲနော်
မကြခင်မှာဆိုရင်တော့တဲ့ overflowing material balance final mat 2လေးအနေနဲ့ငွေရေးကြေးရေးတွေပို့ပြီးတော့ဝင်လာဖို့ရှိတယ်เนาะအလုပ်လုပ်တဲ့ခါမှာဆိုရင်စိတ်ရှည်တည်ခံပြီးတော့ကိုယ်ဆုံးဖြတ်ထားတဲ့အရာတခုရအောင်လုံးနိုင်စွမ်းရှိလာလိမ့်မယ်ကိုယ့်ကိုယ်လည်းယုံကြည်မှုတွေမြင့်လာမယ်ဒီလိုပဲတခြားသောသူတွေကိုလည်းကျင်နာနှလုံးသားတတ်တဲ့နှလားကျင်နာတတ်တဲ့နှလုံးသားလေးပိုင်ဆိုင်ထားတဲ့ခေါင်းဆောင်ကောင်တရားအဖြစ်ဖြစ်လာလိမ့်မယ်တခြားသူတွေရဲ့ကိုလည်းအဖြစ်ပေါ်ဖြည့်စွမ်းပြီးတာမျိုးเนาะဖြည့်ပေးရပါရမီဖြည့်ပေးရအဲ့လို energy မျိုးတွေတွေ့မိတယ်ဒါအပြင်ကိုယ့်ရဲ့စိတ်မှာလည်းတတနဲ့ပဲဒီအနာဂတ်အတွက်ပူပန်စရာမရှိဘဲနဲ့ပေါ့နော် security စိတ်လုံခြုံမှုတွေကိုပို့ပြီးတော့ခံစားလာရမယ်ကိုယ်တက်လာမှုရှိတယ်ကိုဒီမှန်ထားတဲ့ပေါင် target ပေါ့နော်ပန်းတိုင်ကိုအရောက်လှမ်းနိုင်မယ်ငွေရေးကြေးပေါ်များကျော်ဝမှုတွေဖြစ်လာမယ်အောင်မြင်မှုတွေရလာမယ်ဆိုတော့ပုံစံမျိုးလေးပြထားတယ်เนาะokay advice ကလေးကမျိုးတစ်ချက်ထပ်ပြီးတော့ကြည့်မယ်ပေါ့နော်အဲ့တော့ King of Pentacles ကကြပါလဲဆိုတော့ तू ကतू ဘဝနဲ့ပတ်သက်ပြီးတော့ तू ကအဲ့လိုမျိုး तू မှာအတွေ့အကြုံတွေများတယ်ပေါ့နော်အတွေ့အကြုံတွေများတယ်သူ့ရဲ့ဒီအလုပ်နယ်ပယ်မှာဆိုရင်လေ သူကျွန်းကျွန်းပို့ပြီးတော့လောက်လာနိုင်တယ်ဘာဖြစ်နိုင်တယ်လဲဆိုတော့နောက်ထပ်သူ့ရဲ့ soulmate တွေပေါ့နော်သူရဲ့ဒီဘဝအဆက်ဆက်ကပါရမီဖြည့်ပတ်ထား900နဲ့ပတ်သက်ပြီးဖြစ်စေ928နဲ့ပတ်သက်ပြီးဖြစ်စေပေါ့အဲ့လို soulmate တွေပြန်ဆောင်လာမျိုးဖြစ်တတ်တယ်ပြန်ငွေရေးကြေးတွေပို့ပြီးကြောဝချမ်းသာလာမယ်သူ manifest ထားတဲ့ dream ပေါ့နော်သူစိတ်ကူးထားတဲ့သူဖြစ်ချင်တဲ့သူရဲ့စိတ်ဆန္ဒလေးဆူတောင်းထားတဲ့အရာလေးပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ design မပို့ပြီးတော့တွားဖြစ်လိုက်မယ်ပေါ့နော်အဲ့တော့ okay အဲ့တော့တကယ် message ကတော့ဗာလို့အဓိကကတော့ King of Pentacles ဆိုတဲ့အတိုင်းပဲငွေရေးချေးနဲ့ပတ်သက်ပြီးတော့ပိုင်ဆိုင်မှုပစ္စည်းတွေနဲ့ပတ်သက်ပြီးတော့နော်အဖက်မှာ abundance mindset တွေဖြစ်လာမယ်ပေါ့နော်ကျွဲဝချမ်းသာလာမယ်ဆိုပုံစံမျိုးပြထားတယ်ပေါ့နော်အဓိကပါလဲဆိုတော့အရာတိုင်းကိုကပျော်ပျော်ရွှင်ရွှင်နဲ့လက်ခံနိုင်မှုပဲလိုအပ်တယ်ပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့ happiness energy နဲ့ gratitude ကျေးဇူးတင်တဲ့စိတ်မျိုးလေးနဲ့ကိုထိုက်တန်တဲ့ဆိုတဲ့စိတ်မျိုးလေးနဲ့အဲ့လိုမျိုးလေးနေဖို့ပဲလိုအပ်တယ်ပေါ့နော် okay နောက်တစ်ခုကပါလဲဆိုတော့ကိုကပေါ့နော်အတွေ့အကြုံတွေသင်ယူရတဲ့ခါမှာပဲဖြစ်ဖြစ်စွန့်စားရတဲ့ခါမှာပဲဖြစ်ဖြစ်အရှုံးတွေနဲ့ရင်ဆိုင်ရတဲ့ခါမှာပဲဖြစ်အောင်မြင်မှုတွေနဲ့တွေ့ကြုံရတဲ့ခါမှာပဲဖြစ်ဖြစ်အဓိက enjoy ပေါ့နဲ့တက်ပျော်ရွှင်လေးရှိပါပေါ့ပြီးအခုချိန်နေမှာအကြံပေးရမယ်ဆိုရင်တော့ဗာလဲဆိုတော့ကိုသွားကျင်တဲ့နေရာကိုဖြစ်ကျင်တဲ့နေရာနဲ့ပတ်သက်ပြီးတော့နော်ကိုရောက်ချင်တဲ့နေရာနဲ့ပတ်သက်ပြီးတော့ရှင်းလင်းပြပြသားဖြစ်နေဖို့လိုအပ်တယ်အဲ့ဒီအတွက်ကြောင့်မလို့အစီအစဉ်ဆွဲပါမြင်ရမယ့်အမြင်နောက်3လဘလို့အခြေအနေမြင်ချင်တာလဲနောက်6လမှာဘလို့အခြေအနေမြင်ချင်တာလဲဘလို့ပန်းနိုင်မျိုးတွေထားချင်တာလဲအဲ့လိုအခြေအနေတွေကိုက plan ဆွဲပါပေါ့နော်အစီအစဉ်စပြီးတော့ရင်ဆွဲပါပြီးရင်တော့အဲ့ဒီမှာဒီလို manifest လုပ်တာမျိုးတွေပေါ့နော်အဲ့လိုမျိုးလေး try ကြည့်လို့ရတယ်အဲ့တော့ဒီမှာကတော့ power အပြင်တော့ကိုယ်မှာဖြစ်ချင်တဲ့စိတ်ဆန္ဒတွေအများကြီးရှိတယ်ပေါ့နော်အဲ့လိုပဲလုံနိုင်စွမ်းဖြစ်နိုင်စွမ်းနေရလဲရှိလာမှာအသေးချပဲဆိုရယ်ပုံစံမျိုးဘက်ကိုပြထားတယ်ပေါ့နော်ပျော်ရွှင်မှုတွေကလာဖို့ရှိတယ်အဲ့တော့ဒီရခင်ကအရင်အချိန်တွေထပ်ပိုကောင်းတဲ့အချိန်တွေတခုပိုပြီးပျော်ရွှင်ရတဲ့အချိန်တွေတခုတွေရောက်လာဖို့တော့ရှိတယ်ပေါ့နော် okay အဲ့တော့consequences အကြောင်းအကျိုးပေါ့နော်ကိုကဒီအကြောင်းတရားတွေကိုစူးစမ်းပြီးတော့ဖြည့်နေတဲ့အတွက်ကြောင့်မို့လို့ကောင်းတဲ့habit တွေအမှုကျင့်တွေဖြစ်လာမယ်ပို့ပြီးတော့ရဲရင်တွေလာမယ်ကိုယ့်ရဲ့စိတ်ကူးအိမ်မက်တွေကိုရအောင်အကောင့်တဲ့ဖော်နိုင်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ dream your biggest life to life တဲ့နော်ဘာလို့စိတ်ကူးရင်ရမလဲဘာလို့အိမ်မက်ထားမလဲဆိုတော့ကိုယ့်ရဲ့တကယ် life site ကောင်းတဲ့ဘက်ကနေနော်လောကကိုအကျိုးပြုနိုင်အောင်စူးစမ်းဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေး message ပေးထားတယ်ပေါ့နော် okay အဲ့တော့ဒီကတ်လေးနဲ့ပတ်သက်ပြီးအလောက်ကိုင်းစီးပွားရေးနဲ့ပတ်သက်ပြီးတို့ကောင်းမွန်လာမှုရှိလားဆို yes လောက်တဲ့ရမလား yes နော်လူအလုံးနဲ့ပတ်သက်ပြီးတော့ဆိုရင်ကိုယ့်အသက်အရွယ်ကြီးရွံ့တဲ့သူcancer not cancer မဟုတ်ဘူး sorry Virgo Capricorn Taurus energy ရှိတဲ့အမျိုးသားတယောက် male sex ပေါ့နော် masculine energy strong ဖြစ်တဲ့ masculine energy ဆိုတာ male sex ဆိုပြောလိုက်မယ်ပေါ့နော် male sex တယောက်ကစီအကူညီရတာမျိုးတွေကြုံရတတ်တယ်ငွေကြေးတော့လာဖို့ရှိလား yes တော့လာဖို့ရှိတယ်အလောက်ကိုင်းနေမှာပို့ပြီးတော့အသေးစိတ်လောက်လာနိုင်မယ်ပေါ့နော်ငွေကြေးတော့လာမယ်အလောက်ကိုင်းတည်ရလာမယ်အလောက်သမားဝန်ထမ်းတွေပါရှာနေတဲ့မျိုးဆိုအဆင်ပြေလာမယ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းခွင်ကိုစနစ်တကျနဲ့ပို့ပြီးတော့လဲပတ်လာနိုင်မယ်
နောက်တစ်ခုကကျတော့ပညာရေးကဏ္ဍနဲ့ပတ်သက်ပြီးတော့ဆိုတော့ကိုတကယ်ကိုယ့်ရဲ့ life မှာဖြစ်ချင်ဆုံးကိုစိတ်ဆန္ဒရှိတဲ့ပညာရေးတစ်ခုကိုတကယ်လက်တွေ့ကျသင်ယူတာမျိုးကြုံရတတ်တယ်ပေါ့နော်ကိုယ့်တဲ့ဆရာကောင်းသမားကောင်းတွေလည်းရောက်လာတတ်တယ် Okay ဒါ abundance ဆိုတဲ့အတွက်ကြောင့်မလို့ဒါရေရှည်မှာဆိုပေါ်များကျော်သွားတယ်ဆိုပုံစံမျိုးပဲကိုယ်ရောက်ထားတယ်ပေါ့နော်ငွေOkay အဓိကငွေရေးကြီးပေါ့နော်ငွေရေးကြီးနဲ့တက်လာဖို့ရှိအဖက်ဖက်မှာတက်လာဖို့ရှိဆိုပုံစံမျိုးလေးကိုရီကိုသေးတိုးတက်မှု yes စိတ်ခွန်အားတိုးတက်မှုစိတ်ခွန်အားလည်းတွေ့လာမှာဆိုတဲ့ပုံစံမျိုးပေါ့နော် Okay so file number 2ကိုအမြင်ညမှာပဲဆုံးသက်ပြရစီအဆုံးထိကြည့်ပြီးတော့တဦးတက်ဆရာယူကျေးဇူးများတင်ပါတယ်ဒီ file လေးတွေကိုရွေးရတာအောင် energy အဆင်ပြေလို့ထင်လားပေါ့နော်အားလေးအမျိုးမှန်လေးမှန်ခဲ့ပြပါအောင်ရှင့်ဟုတ် Okay ဒါဆိုဒီတော့ cut number 3ကိုသွားမယ်နော် Okay wow the devil ပုံမှန်အဖြစ်တော့အမလို့ DV cut ကြပြီဆိုအမလို့ healing လုပ်ပါဆိုပြီးတော့ပြောတယ်အဓိကသူ့ရဲ့စိတ်တွေအတွေးတွေထဲမှာပိတ်မိတာမျိုးတွေပေါ့နော်ဒါကလေ Okay အမလို့ဒီ tag လေးကိုထပ်ကြည့်မယ်ဒီဘက်ကလေးက major energy လေးတော့ဒါ major cut ပေါ့နော်အဲ့တော့ဒီ energy ရဲ့ advice ကဘာတွေဖြစ်မလဲဘာတွေ remind လုပ်တာဖြစ်မလဲเนาะဒါပြီးရင်အမ yes no လေးတစ်ချက်ထပ်ကြည့်ပေးမယ်ပေါ့နော်light စီရကအရာဆိုရင်တော့အခုချိန်မှာကိုကဆွဲလန်းမှုတစ်ခုခုရှိနေတာမျိုးပေါ့နော်မလူတရားကိုဆွဲလန်းတာလည်းဖြစ်ရင်ဖြစ်မယ်ကိုဖြစ်ချင်တဲ့ຢာတစ်ခုကိုရဲ့ dreams တစ်ခုကိုဆွဲလန်းတာလည်းဖြစ်ရင်အရင် addictions ဖြစ်နေတာအခြေအနေတည်းရဲ့ပုံမှာပေါ့နော်အခုချိန်မှာကိုကလွတ်မြောက်ဖို့လိုအပ်တယ်အဓိကကနံပါတ်1အတွေးထောင်ချောက်တွေကလွတ်မြောက်ဖို့လိုအပ်တယ်ပေါ့နော်ပုံမှာဆိုရင်ဒီမှာကျိုးလေးနဲ့ကျိုးကင်တာဆိုပုံစံမျိုးပေါ့နော်Okay လွတ်မြောက်ဖို့လိုအပ်တယ်ဒါကျမ်းမာရေးမှာဆိုရင်လည်းအဲ့လိုကျမ်းမာရေးပိုင်းမှာနည်းနည်းလေးဟိုလိုမျိုးကျမ်းမာရေးဆိုတဲ့ sexual ဘိုင်းမှာပေါ့နော်sexual ဘိုင်းမှာနည်းနည်း addictions ဖြစ်နေရမျိုးဖြစ်တတ်တယ်ငွေရေးကြေးပိုင်းမှာဆိုရင်ခုနကလည်းဖိုက်ခတ်နံပါတ်2ကိုရွေးထားတဲ့သူဆိုတော့ဒါ King of Pentacles ကငွေရေးကြေးရင်းနဲ့ပတ်သက်ပြီးတော့ဆိုရင်ဒါဟိုကံကောင်းမှုဖြစ်လာတယ်ပေါ့နော်ကံကောင်းခြင်းတွေရောက်လာabundance တွေဖြစ်လာတဲ့ဆိုပုံစံမျိုးဘက်ကိုသွားတယ်ဒါပေမဲ့ဒီ final cut number 3ကိုရွေးထားတဲ့သူတွေကကြာဒီ cut အရာဆိုရင်သူက materialism ပေါ့နော်ငွေရဖို့အတွက်ကိုအရန်ဒီအာယုံနေစိုက်နေတာမျိုးတွေပေါ့နော်အဲ့လိုမျိုးဘက်ကိုသွားတယ်အခုချိန်မှာတကယ် healing လုပ်ရမယ့်အခြေအနေမျိုးပေါ့နော် healing လုပ်ရမယ့်အခြေအနေမျိုးကိုယ့်ရဲ့အကြောင်းအရာတွေထဲမှာအတိတ်ကအကြောင်းအရာတွေထဲမှာသွားပြီးပိတ်မိနေတတ်တယ်ပေါ့နော်သူများကကိုယ်နာမရှိတဲ့သူတယောက်ကို manipulate လုပ်တာမျိုးတွေကြုံရတတ်တယ်ပေါ့နော်ကိုလည်းအဲ့လိုမျိုးလိန်ညာပြောဆိုနေရမျိုးဒါပေမဲ့ temptation မှာအာယုန်ရဲ့လှည့်စားမှုစိတ်အာယုန်ရဲ့လှည့်စားမှုเนาะကိုယ့်ရဲ့အတွေးတွေမှာရှိအကြောင်းအရာတွေပဲကိုယ်ပြန်ပြီးလှည့်စားနေတာမျိုးအဲ့ဒါကြောင့် training ကုန်ရတတ်တယ်ပေါ့နော်အဲ့တော့ဒီမှာအချိန်ကုန်ရုံနဲ့မဟုတ်လူလဲစိတ်ပင်ပန်းတယ်เนาะphysically ဘိုင်းမှာဆိုလဲတခါကျအဲ့လိုမျိုးဟိုတကယ်မကောင်းတဲ့အကျင့်ရှိတဲ့သူမျိုးတွေပေါ့နော်သူတို့တွေနဲ့ပတ်သက်ပြီးသူတို့အကြောင်းတွေပြောနေဆိုနေမိတာသူတို့တွေနဲ့ပတ်သက်ပြီးအတွေးတွေထဲမှာပိတ်မိတာအဲ့လိုမျိုးစိတ်ကဏ္ဍချက်တွေမှာသွားပြီးပိတ်မိတာအဲ့လိုမျိုးကြုံရတတ်တယ်ပေါ့နော်အဲ့တော့အချက်လေးအမျိုးဖတ်ကြည့်ကြမယ်စာအုပ်လေးသူ message ပါလေးပြတာမယ်ဆိုတာပေါ့ပြီးရင်အမီ last one လေးထပ်ပြီးပြောပေးမယ်နော်the devil ကတော့ဗာလဲဆိုတော့ reaches out his hand granting a release from the modern which promises of the material pleasureဒီလိုเนาะစိတ်အချုံနှောင်နေလွတ်မြောက်အောင်နေရမယ်ဆိုတဲ့ပုံစံမျိုးလေးပဲအရန်ကြီးအမီမဖတ်ပြတော့ဘူးเนาะဒီတိုင်းလေးပဲပြပြမယ်ပေါ့เนาะအဲ့တော့အခြေအနေတွေရတဲ့ဒီလိုကိုက release လုပ်ချလိုက်မှာကိုယ့်ရဲ့စိုးရိမ်မှုပန်းစိတ်တွေဆွဲလန်းစိတ်တွေအဲ့ဒီအားလုံးကိုဒီလို release လုပ်ပြီးတော့ healthy ပေါ့เนาะကျန်းမာအခြေအနေပုံမှန်အခြေအနေအဲ့လိုမျိုးလေးတွားဖို့လိုအပ်တယ်ပေါ့เนาะHe hides the fact that he offers everything you can become addicted to ကိုဆွဲလန်းတဲ့အရာတွေအကုန်လုံးကိုပေးထားတယ်เนาะကိုဆွဲလန်းတဲ့အရာတွေအကုန်လုံးကိုပေးထားတယ်အဲ့ဒီအရာတွေကိုကဘာလို့ရမှာဆိုလွတ်ချရမှာမျိုးဥမာဆွဲလန်းနေဆိုဘာတွေဖြစ်မလဲအရက်တွေဆွဲလန်းတာဖြစ်မလားဆေးဆွဲတာဖြစ်မလားအလုပ်တွေမှာအသက်ကုန် addicted ပေါ့အလုပ်တွေအသက်ကုန်လုံးညာဖြစ်မလားsex ပေါ့နော် sexual ဘိုင်းနေလိင်စိတ်တွေနဲ့ပတ်သက်ပြီးဆွဲလန်းလို့နေတာဖြစ်မလားနော်အဲ့လိုမျိုး
အဲ့ဒါကုန်းကြီးဆွဲလန်းလာ relationship ပိုင်းမှာဆိုလဲ codependent ပေါ့နော်တစ်ဖက်ဖက်ကိုအရန်ကြီးဆွဲလန်းလွန်တာမျိုးတွေပေါ့နော်ကိုယ့်ရဲ့စိတ်ခံစားချက်ကတစ်ဖက်ပေါ်မှာမူတည်နေတယ်ပေါ့နော်တစ်ဖက်ကကိုယ်စိတ်မကောင်းဖြစ်အောင်လုပ်တာနဲ့ကိုကဟိုသူနဲ့ကိုယ်နဲ့အဆင်ပြေနေပျော်ရွှင်နေတယ်သူနဲ့ကိုယ်နဲ့အဆင်မပြေတော့ဘူးသူကတခုခုကိုအမူအရာတခုခုလုပ်တယ်ဆိုရင်ကိုယ်စိတ်မှာလာပြီးတော့တက်ရောက်နေတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေဖြစ်နေတတ်တယ်အဓိကပိတ်မိနေတာတွေးရစိတ်ခံစားချက်တွေထဲမှာပိတ်မိနေတာမျိုးဖြစ်နေတာမျိုးပေါ့နော်အဲ့လိုချင်းနေတာကိုယ့်ရဲ့ life ကိုအနေရဖြစ်စေတာမျိုးတွေပေါ့နော်အဲ့လိုမျိုးအလွန်ကျူးပေါ့အစွန်းရောက်အဲ့လိုမျိုးခံစားချက်တွေကကိုယ်လာပြီးထိခိုက်စေရမျိုးတွေဖြစ်နေတတ်တယ်ပေါ့နော်နောက်တစ်ခုကကြာပါလဲဆိုကိုယ့်ရဲ့ဒီ own shadows တွေကိုယ့်ရဲ့ dark side ထဲမှာပိတ်မိတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ကိုယ့်ရဲ့ relationship ပိုင်းနေကိုနဲ့ကိုပေါ့နော်နံပါတ်1ကကိုယ့်ရဲ့အမူအကျင့်နဲ့ကိုပေါ့နံပါတ်2ကကြာတစ်ဖက်သူတစ်ဖက်သူရဲ့ကိုနဲ့ကြားမှာ share relationship နဲ့ပတ်သက်ပြီးအဲ့ဒါဒီအကုန်လုံး healing လုပ်ပြဖို့လိုအပ်တယ်တဲ့နော်okay အဲ့တော့ကိုယ့်ရဲ့ energy တွေကို cleansing ပြန်လုပ်ဖို့လိုအပ်တဲ့ပုံစံမျိုးပေါ့နော်ဒီလိုအခြေအနေမှာကိုနောက်တစ်ခုကဘာဖြစ်နိုင်လဲကိုတယောက်ယောက်ကထားခဲ့တဲ့အတွက်ကြောင့်မို့ကိုမှဘာမှမရှိတော့ဘူးဆိုခံစားချက်မျိုးခံစားရတာမျိုးတွေလည်းကြုံနေရတတ်တယ်ပေါ့နော်okay အဲ့ဒီ energy ကိုအမျိုး healing လုပ်ချလိုက်ပြီးတော့ manifest တွေပြန်လုပ်မယ်ဆိုရင်ရတယ်ပေါ့နော်အခုအချိန်နေရနေလွတ်မြောက်ဖို့အတွက်ကိုပဲစူးစမ်းပါပေါ့နော်အဲ့တော့တတိလေးကတ်နေဖို့လိုအပ်တယ် healing တွေလုပ်ဖို့လိုအပ်တယ် okay အဲ့ဒါလောက်ပါပဲပေါ့နော်ဒီကတ်ထွက်လာပြီ in the darkness I am free to heal everything okay အဲ့တော့ဒီလိုကတ်မျိုးထွက်လာရင်တော့တေချာရအလောက်ကင်အတွက်ပဲဖြစ်ပဲအတွက်ပဲဖြစ်အကုန်လုံးက healing လုပ်ရမယ့်အခြေအနေပဲဘာလို့လဲသူကအရန်ညို addiction ဖြစ်နေတာဆွဲလန်းလွန်နေတယ်ဆိုတဲ့အခြေအနေမျိုးမှာသွားရောက်နေတာမျိုးပေါ့နော်အလောက်ကင်စီးပွားရေးငွေအလောက်ကင်နဲ့ပတ်သက်ပြီးလောက်သိရမှာဆိုတော့ not sure မရအောင်ဘာကြောင့်လဲဆိုတော့ကန်ရှင်ကအရန်ဆိုရင်ပူပန်စိတ်တွေထားနေတယ်အရန်ကြီးဆွဲလန်းလွန်တဲ့စိတ်တွေထားနေတယ်နော်အဲ့vibration နေနေတယ်လို့ပြောလို့ရတယ်ပေါ့နော်အလောက်ကိုင်းစီးပွားရေးဆိုရင်လည်းအခုချိန်မှာပူလောင်တဲ့စိတ်တွေပဲပိုပြီးရရှိနေတတ်တယ်အတွေးတွေထဲမှာအတွေးအရမ်းများအတွေးထဲမှာပိတ်နေတာမျိုးတွေဖြစ်နေတတ်တယ်ပေါ့နော်ဒါလက်ရှိအခြေအနေကိုပြောတာမျိုးနော်ဒီဟာတွေကိုအခုဒီ immunity force ကိုတင်ပြီးမကြခင်24နာရီမှာပဲ healing လုပ်ပြလိုက်မယ်ဆိုရင် okay positive ဘက်ကိုပြန်ပြီးတော့ပြောင်းလာမယ်ဆိုတဲ့ပုံစံမျိုးပေါ့နော်okay အဖမှာပဲเนาะကိုယ်တက်မှုရှိလား no မရှိဘူးအတွေးတွေအရန်များလို့နဲ့ပူလောင်စိတ်တွေအရန်များလို့နဲ့စက္ကနာချက်တွေအရန်ကြီးဦးစားပေးတယ်နောက် relationship ပိုင်းနေမှာဆိုတစ်ဖက်သူအရန်ကြီးဆွဲလန်းလို့နဲ့အဲ့လိုပုံစံမျိုးပေါ့နော် healthy မဖြစ်နေဦးစပုံစံမျိုးเนาะအလောက်ကင်စီပိုင်းငွေရေးချင်း not sure မသေးကြဘူးเนาะ energy healing အရင်လုပ်ဖို့လိုအပ်တယ်အခြေမှလည်းမသေးကြပါဘူးเนาะဒါအခက်မသေးအခြေကြီးကပြတ်တယ်ဆိုတဲ့အခြေအနေပဲတောင်းသွားတတ်တယ်ပေါ့နော်ဆိုရင်ပူပန်စိတ်နေမှုနဲ့ပူလောင်နေရတတ်တဲ့ဆွဲပုံစံမျိုးပေါ့နော်အခြေလူမှုရေးရလည်းတိတ်အစင်မပြေကိုနာမှာကိုယ်ဆိုရင် manipulate လုပ်တာလှည့်စားခြင်းတဲ့သူမျိုးတွေပဲရှိတယ်ပေါ့နော်ကိုယ်ဆိုရင် energy ကျသွားအောင်ဒေါသတွေထွက်လာအောင်မောဟတွေများလာအောင်အဲ့လိုမျိုးပိုင်းပဲကိုညှို့မိတဲ့တငယ်ချင်းမျိုးတွေပေါ့နော်အဲ့လိုမျိုးတွေပဲရှိနေတာတိတ်ပြအစင်မပြေဘူး healing ရတော့တေချာလောက်ရမှာမျိုးပေါ့နော် okay ကိုယ်တတ်မှု no နော်စိတ်ခွန်အားတတ်မှုလည်းမရှိသေးဘူး spirituality ဘိုင်းဆိုလည်းပိုတော့မရှိသေးတယ်ပေါ့နော်အစင်မပြေကျမ်းမာရေးလည်းတိတ်စင်မပြေနေတတ်ဘူးနော်ချူချာနေတတ်တယ်ပေါ့အတွေးတွေမှာပိတ်မိနေတဲ့စိတ်ကနာချက်တွေမှာပိတ်မိနေတတ်တယ်ပေါ့နော် okay ဆိုရင်အမိဖိုင်နံပါတ် cut နံပါတ်3လေးကိုဒီညမှာပဲအဆုံးသတ်ပြရစီအမြန်ဆုံးပေါ့နော် cut နံပါတ်3လေးအနေနဲ့ဒီလိုလက်ရှိစိတ်ချုံနှောင်ခန္ဓာပေါ့နော်စိတ်ချုံနှောင်ကနေပြီးတော့လွတ်မြောက်ပါစေပေါ့နော်အဲ့လိုမျိုးလေးဆုတောင်းပေးပါတယ် okay အလောက်ကန်နဲ့ပတ်သက်ပြီးတော့အလောက်ကန်အစ်စ်တွေပါရကောင်းရနိုင်တယ်ဒါပေမဲ့လည်းအဲ့အလောက်ကန်မှာအလောက်ရှင်ကို dominant ဖြစ်တာမျိုးလွှမ်းမိုးချုပ်ကန်ချင်တာမျိုးတွေเนาะအမျိုးတွေကြုံနေရတတ်တယ်စီးပွားရေး okay စီးပွားရေးမှာဆိုရင်အဲ့လိုမျိုးပဲပူလောင်မှုတွေနဲ့
ကြုံနေရတဲ့ကိုထိတွေ့ပြောဆိုရတဲ့သူတွေကတိတ်အဆင်မပြေဖြစ်နေတတ်တယ်ပေါ့နော် Okay စီးပွားရေးအလုပ်ကိုင်ငွေရေးချေးပေါ့နော် Okay အဲ့တော့အခုချိန်ကတော့လုံးဝ healing လုပ်ပြီးတော့လေ meditation တွေလုပ်နေရမယ့်အချိန်လို့ပဲပြောရမယ်ပေါ့နော်။ဘာလို့ဆိုစိတ်မှာအရန်အတွေးတွေများတာအဲ့ဒါတွေပဲအမီ sense တွေလည်းအဲ့လိုမျိုးပဲရတယ်။ကိုယ်ကိုယ်တတ်မှုရှိလားဆို no မရှိသေးဘူး။စိတ်ခွန်အားတတ်မှုရှိလားမလားဆိုလည်းမရှိသေးဘူး။ကျမကြီးလည်းအစင်တိတ်မပြေသေးဘူး။ yes ဖက်ပေါ့နော်။နည်းနည်းစိတ်တွေအာယုံတွေမှာနောက်နေတတ်တယ်ပေါ့နော်။ Okay အဲ့တော့အမီခက်နံပါတ်3ကိုဒီညမှာပဲဆုံးသက်ပါရစေ။အဆုံးထိကြည့်ပေးတဲ့တူရီယာစီတိုင်းကိုကျေးဇူးများတင်ပါတယ်။အဲ့တော့အမီဒီခက်လေးရပေါ့နော်ဒီကက်အတစ်ကလေးကိုအမီ unboxing လုပ်တယ်ပေါ့နော်ဖောက်တယ်ပေါ့နော်ဖောက်ရင်းနဲ့ကက်ကလေးကိုလည်းပြရင်းနဲ့ကက်ကလေးကိုဆွဲပြပေးထားတာမျိုးပေါ့နော်အဲ့တော့ energy အဆင်ပြေလားမပြေဘူးလားလေးအမျိုးတစ်ချက်လောက်ကြည့်ချင်တယ်ပေါ့နော်အဲ့ဒါလေးအမျိုး comment လေးမှန်ခဲ့ပေးပါအောင်ရှင့်ဟုတ်အဆုံးကြည့်ပြတော့ကျေးဇူးများတင်ပါတယ်အမျိုးရှိမှာ personal reading package လေးဝယ်ချင်တာပဲဖြစ်ဖြစ် tarot က aura ကက်လေးအမှားတင်လာပဲဖြစ်ဖြစ်ကိုယ့်ရဲ့ကိုယ်ပိုင်အားလည်းရှိမှာအခြေခံ tarot ဖန်လေးတွေကိုလေ့လာချင်တာပဲဖြစ်ဖြစ်ပေါ့နော်ဒီ video package လေးနဲ့ပေါ့နော်ဒီလာချင်တာပဲဖြစ်ဖြစ်အဲ့ဒါဆိုရင် Facebook စာမျက်နှာမှာလာရောက်မြင်မြန်စုံစမ်းလို့ရပါတယ်ရှင် admin team က online channel ချက်ချင်းအကြောင်းပြန်ပြပါမယ်ရှင်အဆုံးထိကြည့်ရတဲ့ကျေးဇူးများတင်ပါတယ် bye bye see you soon